နောက်ထပ်ဘုရားရည်သွန်းတင်တဲ့အရာ SHANAN Shannon လို့ခေါ်တယ် Shannon ဆိုတဲ့အဓိပ္ပာယ်ကထက်မြက်ခြင်းလို့အဓိပ္ပာယ်ရတယ်သွေးခြင်းလို့အဓိပ္ပာယ်ရတယ်ဒါဟာတစ်ချောင်းကိုထက်လာအောင်သွေးတယ်လို့ပဲဘုရားကကျမတို့ကိုသွန်သင်ပေးတဲ့အခါမှာ Shannon ထက်လာအောင်သွေးပဲထက်လာတယ်လို့ပြောတဲ့အခါမှာတော့ तू ကအမြဲတမ်းမှာပိုပြီးကြီးမားတဲ့ဖြီးအားရှိတယ်ပိုပြီးတော့ကြီးမားတဲ့အချင်းယူချင်းရှိတယ်အကျဉ်းချင်းပြန်လို့ရတဲ့အရာရှိတယ်ဒါတခြားအောင်ထအောင်သင်သွေးရဆို shrek trip ပဲလို့လို့မရဒေချာအချင်းယူပြီးတော့တစုံတစ်ခုဖြစ်ပေါ်လာသည့်အထိသွေးရတာဖြစ်တယ်ဒီကျမတို့ဘဝအတ္တတော်ဘုရားကရှန်နန်သင်ပေးခြင်းတစုံတစ်ခုဖြစ်လာတဲ့အထိအဲကြောင့်ဖခင်ရဲ့တုန်သင်ခြင်းကဘယ်တော့မှရက်မှာမဟုတ်လူငယ်ဆယ်နှစ်ကကျမထင်တာတော့ကျမကိုဖခင်သင်စရာအဲ့လောက်အများကြီးရှိမယ်လို့မထင်တော့ငါ့ကိုဖခင်တုန်သင်လဲအများဆုံး၅နှစ်လောက်ဖခင်သင်ပြီးပြီးပြီပေါ့တာမမိတ်ဆွေသိလားကျမအခုခရီးရန်ဖြစ်တာ73နှစ်ရှိလာပြီကျမရဲ့အသက်တာမှာဖခင်သင်ပေးတာအခုထိမကုန်သေးဘူးအခုထိလဲကျမမှာသင်စရာတွေအများကြီးရှိနေသေးတယ်ကျမပြုတ်ပြင်းရမှအများရှိတဲ့ခရစ်တော်နဲ့ပို့တူလာဖို့ရန်အတွက်ကျမကိုဖခင်ရှန်နန်လုံးနေတယ်။ဖခင်ကျမကိုထတ်အောင်သွေးနေတာဖြစ်တယ်။ဒီမှာတွင်တွင်မာလို့ပြောတဲ့အခါမှာစ조사ပြီးတွင်တွင်ရမယ်။ရှန်နန်ဆိုတဲ့အဓိပ္ပာယ်ကဘာလဲ။စ조사ပြီးတော့တွင်တွင်ခြင်း။အိမ်လိုက်ထိုင်လျက်နေသည်ဖြစ်စေခီးသွွားလျက်နေသည်ဖြစ်စေအိတ်လျက်ထလျက်နေသည်ဖြစ်စေထိုစကားကိုပြောရမယ်။ဖခင်ကပြောတယ်မိဘတွေတာသမီးတွေကိုရှန်နန်လုံးတဲ့အခါမှာကြိုးစားပြီးလုပ်ပါအိမ်မှာပဲနေနေလမ်းမဲတော့တော့အိတ်တီးပဲဖြစ်ဖြစ်ထားတဲ့အချိန်ပဲဖြစ်ဖြစ်တစ်ချိန်လုံးမှာပြောရမယ်အမြဲတမ်းလုပ်နေရမယ်အမြဲတမ်းသင်နေရမယ်အဲကျမတို့တာဝန်ကအမြဲတမ်းသင်ယူနေရမယ်အိုလံပစ်ပြိုင်တဲ့အားကစားသမားတွေကြည့်တဲ့အခါမှာသူတို့ဟာအိုလံပစ်ပြိုင်ပြီးတော့ပြီးသွားပြီဆိုရင်သူတို့ဆက်ပြီးတော့ legend ဝင်းတွေကိုဆင်းနေရတော့မယ်ဟာအခုမှပဲပြန်ပြီးလို့ပြီးတာလေ။ဟောကျွန်တော်ကျမတို့ break တစ်နှစ်လောက်ယူလို့မရဘူးလား။ break 3လလောက်ယူလို့မရဘူးလား။မရဘူး။3လလောက်တို့ break ယူလိုက်တာနဲ့တို့ထက်ပိုပြီးတော့ legend နေတဲ့လူတွေပေါ်လာမှာဖြစ်တယ်။အဲ့ Olympian နေကဘာဖြစ်လဲ။ပြန်ပြီးလို့ပြန်လာလို့ရှင်ခဏနားပြီးတာနဲ့ပြန်ပြီးကွင်းထဲဆင်းရပြီဖြစ်တယ်။ဘာကြောင့်လဲ။ထန်လောင်သွေးနေတာဖြစ်တယ်။ဘယ်နည်းရောက်ကဘုရားခင်နဲ့တွားပြီးတော့ပြင်းကျင်တဲ့လူရှိတယ်။ဖះခင်းနေတော့အရင်ပြင်းလို့မရဖះကျမတို့ကိုအမြဲတမ်းထမ်းမြက်လောင်သွေးကျင်နေဖះဖြစ်တယ်ပြောပါဦးဖះငါ့ကိုတိုးတက်အမြဲတမ်းသွေးပေးနေတယ်အမြဲတမ်းသွန်သင်နေတယ်တစ်ခုသင်ပြီးနောက်တစ်ခုသင်နေတယ်ဒီတစ်ခုသင်ပြီးနောက်ထပ်တစ်ခုထပ်သင်အောင်မှဖြစ်တယ်ဟာလေလုယာအဲ့တော့သင်ယူခြင်းဟာဘယ်တော့မှရက်တန့်လို့မရဘူးဖះခင်ဟာကျမတို့ကိုတစ်ချိန်ပြီးတစ်ချိန်ထပ်သင်နေကျမတို့တစ်ခါတည်းမှာနော်ခံယူတဲ့လူအနေနဲ့သင်ယူပြီးတော့လဲကြတဲ့ချိန်တွေရှိတယ်ကျွန်မတို့သင်ယူပြီးတော့မလိုက်နာနိုင်တဲ့ချိန်တွေရှိတယ်ဖခင်ကမရက်သွားပါဘူးကျွန်မတို့ပုံမှန်လက်မလွတ်လိုက်ဘူးပြန်ထပြန်ပြီးတော့သင်နောက်တစ်ချိန်ပြန်ပြီးတော့သင်ယူအောင်နှိမ့်ချပြီးတော့ပြန်လေပြီးတော့သင်ယူအောင်ဟာလေလုယာအဲ့တော့ကျွန်မတို့ဟာဘာလို့ဖို့လို့လဲသင်ယူတဲ့အနေနဲ့တကြိမ်မီတကြိမ်ပြန်လေပြီးတော့ legend ချင်းအပြင်သင်ယူရဖရာတခင်ထံမှာကျမတို့ဒီအမြဲတမ်းပြန်လေပြီးတော့တိုးဝင်နေရမယ်ဖရာရဲ့သင်ကြားခြင်းကကျမတို့ကျောင်းမှာသင်ကြားခြင်းနဲ့မတူပါဘူးကျောင်းမှာကျမတို့စာသင်နေဆိုတာကအလွတ်ကျက်ပြီးတော့ဖြေးစာမွေးဖြေးလို့အောင်နေဆိုရင်နောက်တန်းတန်းတက်သွားပြီဒါပေမဲ့ဖရာတခင်အတွက်ကတော့အဲ့လိုမဟုတ်ဘူးဖြစ်တယ်ဖရာတခင်ကအမြဲတမ်းစာမေးပွဲစစ်နေတယ်စာမေးပွဲဒီလေအုံနောက်နဲ့ဖြေလို့မရဘူးကျမတို့ဘလောက်တိလေဆိုတဲ့အရာနဲ့ဖြေရတာမဟုတ်ကျမတို့ရဲ့အသက်တာပြောင်းလဲခြင်းနဲ့ဖြေရတာဖြစ်တယ်ပြောင်းလဲပြီးတော့ကျမတို့ဆောင်မွေးအောင်သွားတယ်ဆိုရင်ဘုရားကကျမတို့ကိုထပ်ပြီးတော့စာမေးပွဲအဲ့ဒါကိုပဲပြန်စစ်တက်တယ်နောက်တစ်ခါပြန်စစ်လို့ကျမတို့တော့ကျောင်းစာမေးပွဲဆိုရင်တော့သင်ကိုယ်တန်းအောင်ပြီးပြီး10တန်းရောက်ပြီးမှသင်ကိုယ်တန်းပြန်မစစ်ပါဘူးဒါပေမဲ့ဘုရားကကျမတို့ကိုအမြဲတမ်းမှာကိုရန်လည်းပြန်စစ်တယ်၊သူငယ်တန်းလည်းပြန်စစ်တတ်တယ်၊သုံးတန်းစာလည်းပြန်စစ်တတ်တယ်။ဘုရားကကျမတို့ကိုအချိန်ချင်းပြန်စစ်မှဖြစ်တယ်။ကျမတို့ရဲ့အသက်တာဟာဘုရားသခင်အချိန်ချင်းသွေးခြင်းအပြင်လုံးဝပြောင်းလဲတဲ့နော်အသက်တာထက်မြက်တဲ့အသက်တာဘုရားအတွက်အသုံးခံနဲ့လို့ရတဲ့အသက်တာအလင်းလင်းတဲ့အသက်တာခရစ်တော်နဲ့တူတဲ့အသက်တာဖြစ်တည်သည့်ဘုရားကကျမတို့ကို
အသက်တာပုံသွင်းသွားမှာဖြစ်တယ်မရက်တန့်ဘေးနဲ့ပုံသွင်းသွားမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ဒီကာလမှာဘုရားရဲ့သွန်သင်ပေးခြင်းဘာရီဘုရားငါ့ကိုသွန်သင်နေလဲဘုရားငါ့ကိုသင်နေတဲ့အရာတွေကျွန်တော်တို့နာခံခြင်းနဲ့တွားဖို့ရတဲ့အရောက်ချင်းစရင်ကိုအားပေးခြင်းတာဖြစ်တယ်အဲ့တော့ဘုရားသခင်သွန်သင်တဲ့အခါမှာအဓိကအဖြစ်၃ခုကိုသွန်သင်ပါတယ်ပထမတစ်ခုကတော့ဘုရားက communion ဆိုရဲသူနဲ့ဘလို့မိသားဖွဲ့ရမလဲဆိုတော့ဘုရားသွန်သင်ပေးတယ်ကျွန်တော်တို့ဘဝရဲ့အခြေအနေအမျိုးမျိုးကာလအမျိုးမျိုးမှာဘုရားကမိသားရဖွဲ့ရဖို့ရန်အတွက်သွန်သင်တယ်ဒုတိယအနေနဲ့ဘုရားကကျွန်တော်တို့ကိုဘာသွန်သင်ပေးလဲဆိုကျွန်တော်တို့ character ကိုသွန်သင်တယ်ကျွန်တော်တို့ရဲ့အသက်တာ character need to အသက်ရှင်ဖို့ရန်အတွက်သွန်သင်ပေးတယ်နှိမ့်ချခြင်းချစ်ခြင်းဘုရားခင်နှလုံးသားနဲ့အသက်ရှင်တတ်ဖို့ရန်အတွက်ကျမတို့ကိုကာလအမျိုးမျိုးပုံစံအမျိုးမျိုးနဲ့တုံ့တန်မှာဖြစ်တယ်။တတိယအနေနဲ့ကတော့ကျမတို့ရဲ့ capability ဆိုရက်ကျမတို့ရဲ့လုံနိုင်စွမ်းတွေတိုးတက်လာဖို့ရတဲ့သူတုံ့တန်မှာဖြစ်တယ်။မိတ်ဆွေသိလား။တင့်ကိုဖျားသခင်ကတက်စွမ်းနိုင်တဲ့သူဖြစ်စေခြင်းနဲ့။အဘာမှမလုပ်တတ်ဘူးဆိုတဲ့နေရာမှာပဲအကြာကြီးမနေပါနဲ့။ဖျားသခင်တင့်ကိုတက်စွမ်းနိုင်တဲ့သူဖြစ်ဖို့ရန်အတွက်တုံ့တန်ပေးနေတယ်။